ဒီတင်ကတော့ကျွန်တော် fragment တစ်ခုတည်ဆောက်သွားရေးဒီတင်ကတော့နောက်ထပ် fragment တစ်ခုတည်ဆောက်မယ်ဒီအတိုင်းမှာကျွန်တော်ဆက်လုပ်သွားမှာ make sure တဘောပေါအောင်လို့ကျွန်တော်တဆင့်စီပြန်လုပ်မယ် make sure တည်ဆောက်အောင်ဆိုင်ပြီးကြည့်နံပါတ်1ကျွန်တော် fragment တည်ဆောက်တယ်မယ်ဆို fragment .x comma file တည်ဆောက်ပြီးကျွန်တော်၄ရောက်မှာပဲ fragment နောက်ထပ်တစ်ခု new array x comma file ဆိုပြီးတော့ frag mbnd fragment 2ဆိုပြီးကျွန်တော်တည်ဆောက်လိုက်မယ် fragment 2မှာလည်း fragment 101လိုပဲ text view တစ်ခုပါမယ် button view တစ်ခုပါမယ် text view ကျွန်တော် margin dot ထားထားမယ်အဲ့တော့ height ကိုကျွန်တော်က 200 dp လို့ထားထားလိုက်မယ် text view ကို mbx 4ရောက် margin ကို4 margin ကိုကျွန်တော်က 20 dp လောက်ထားလိုက်မယ်ပင်ရအပေါ်ကို margin ကန်တာပင်ဟဲ့ gravity ကို center ထားမယ်4 gi vn dy gravity ကို cn dy center လို့ထားလိုက်မယ်အဲ့လိုပဲအောက်ကောင်လည်းကျွန်တော်တို့က gravity ကို center ထားပြီးမယ် button ကိုပင်2ကိုကျွန်တော်ကmargin dot ကန်မနေတော့ control shift f နဲ့2နာမည်ကို btn2 လို့ပေးလိုက်မယ်2ရဲ့နာမည်ကိုတော့ dv2 လို့ပေးလိုက်မယ်ကျွန်တော်က save ထားလိုက်အဲ့တော့ gravity နဲ့ center ရပြီဆိုအခြေအနေတွားကြည့်ကြည့်လိုက်မယ် align ကပေးရအောင် order ph နေပြီအခြေအနေချင်းအဲ့နည်းနည်းလာပြီသူကျွန်တော်နောက်ခံအယောင်တစ်ခုပေးမယ်နောက်ခံအယောင်ကအဲ့ဒီအယောင်ပေးလိုက်မယ်ကျွန်တော်လင်းလင်းထင်းထင်းရှိတဲ့အယောင်ကဲနောက်ခံအယောင်ဆိုတော့ကျွန်တော်ဒီမှာလာရတော့ bskg ရဲ့ background ကိုဒီအယောင်ပေးမယ်လို့ပြောထားမယ်စီဗီတို့တစ်ချက်လာကြည့်မထင်မရှားအယောင်လေးတော့မေးလို့တွေ့နေရမယ်ပြင်ကျော်ကနောက်ခံအယောင်ရပြီးွားရင်သူရဲ့ button အယောင်လည်းအဲ့ဒီအယောင်လာပေးထားလိုက်မယ် button ရဲ့ BSKG ရဲ့ background ကိုအဲ့ဒီအယောင်လာပေးထားလိုက်မယ်ကြောက် control f control s နဲ့စေမယ်အားလုံးလာကြည့်ကြည့်မယ် app run နေပဲလာနေတယ်သူ့မှာမှကျွန်တော်ကအဲ့ဒီမှာဆို button တွေပါလို့အလတ်မစင်တာနော်စင်ရတယ်ကျွန်တော်ဟိုတိုက်တယ်လို့လို့လို့ရတယ်လို့တဲ့ iron out တယ်ကျွန်တော် fragment ကိုနားလည်ဖို့ရည်ကြီးတယ် text မှာကျွန်တော်က text ရဲ့ size ကို18xp လို့ပေးခါမော 18xp လို့ပေးထားမယ်ဒါလောက်ဆိုရင်လုံလောက်ပြည့်တော့ဒါ fragment 2အတွက်ပေါ့နော်တွေ့ height ကိုလည်းပြည့်ရွာဆိုတော့အဲ့ fragment 2ကိုကျွန်တော်ကဘယ်တည်းထည့်ရမလဲ x java file 2 fragment 2ရဲ့ xml file ကို java ဖြစ်ပြောင်းပေးဖို့အတွက် java class file တစ်ခုတည်ဆောင်မယ် frag mend fragment tw2အဲ့ fragment class လို့ဘာကြောင့်ခေါ်လဲ extend လုပ်တဲ့အတွက်ကြောင့်ခေါ်ရတာကြောင့်မလို့ကျွန်တော် fragment class တစ်ခုဖြစ်ခြင်း frag mend fragment ကို extend လုပ်ပေးရမယ် android support v4 နဲ့ android app ကနေရှိတယ်ကျွန်တော် android app ကမယူနဲ့ android support v4 fragment ကိုယူမယ်ပြီးရင် on create view ကိုတုံးပြီးတော့ override on create view ကို override လုပ်ပြီးတော့ကျွန်တော် xml file ကို java object ဖြစ်ပြောင်းမိမယ် good ပြီး return ပေးမယ်တံမိုးကဘာလဲမေဆိုရင်တင်ကန်းတမလေးလာပြီးအဲဟိုဒီကရလာတဲ့ inflator value ဖြစ်တဲ့ inflator object ဖြစ်တဲ့ inf validity ရဲ့ inflator.inf la ဖြစ်ရမှာ an ဖြစ်နေတယ် inflator.inflate ဆိုပြီးတော့တရပါတစ်ခု parameter 3ခုပါတဲ့ကောင်ကိုယူမယ် number 1 parameter ကတော့ r. ကျွန်တော်တို့ inflate လုပ်လို့တဲ့ xml file layout.fragment 2ကိုယူထားမယ် root view ကတော့ကျွန်တော်ပေါ်ရလာတဲ့ cndi and ya container တူပါတော့ adjust လုပ်သွားလိုက်မယ်ဒီမှာတခြား attach root ကို fal as false လို့ထားထားလိုက်အော်ကောင်းကောင်းရှင်းပြမယ်မပူနဲ့ပြီးရင်ကျွန်တော်ကအဲ့ဒီ inflate လုပ်ထားတဲ့တံပိုးဗမာလမ်းထည့်နေတာလဲ main နဲ့မှလာထည့်နေတာအဲ့တော့ main နဲ့လာတဲ့တော့ main တော့ xml not a fragment တခုတိဆောက်လာရုံနဲ့ပဲပေါ့လဲလဲကူပဲအဲ့ fragment တိဆောက်တာလဲ char view တွေတိဆောက်တာလဲအတူတူပါပဲ frgmd fragment လို့တိဆောက်ပေးလိုက်ဝင်းနဲ့ height ပါမယ် width ကိုကျွန်တော်ကmatch ပေးရမယ်ပေးထားမယ် height ကိုတော့ကျွန်တော်ဥပက height ထားခဲ့တဲ့အတိုင်း 200 dp ပေးထားရမယ်အဲ့ fragment မှာအရေးကြီးတာ android name ထည့်ရတယ် android name ကဘာလို့ထည့်ရမှာလဲမိတ်ဆွေတို့ဆုံးအောင်တင်ကမ်းတာမှာကျွန်တော်တခြားရှင်းပြခဲ့တယ် package name ရဲ့သူရဲ့ class name ရဲ့အတွက်ထည့်ရမယ်အဲ့တော့ကျွန်တော်ဟာဒီ package name ကို control c နဲ့ copy ကူးလာမယ် copy ကူးလာမယ်ပြီးရင် dot ဆိုပြီးတော့သူရဲ့ class name ကိုထပ်ပြီး copy ဆက်ကူးမယ် fragment 2 good fragment 2ရလာပြီအဲ့တော့ fragment id ကိုတက်မှတ်ပေးရမယ်အဲ့တော့ id ကိုကျွန်တော်က apply sign dနော် frg 2လို့ပေးလိုက်မယ်ကျွန်တော် control shift f ဆိုပြီးစေးလိုက်မယ် control ဒီမှာစေးတစ်ချက်နှိပ်လိုက်မယ်okay ကျွန်တော်ပြဿနာတစ်ခုတက်နေတယ်ဒါပါလဲဆိုတော့အဲဒီမှာ schema ကဘာကိုပြဿနာပြရလဲဆိုတော့ကျွန်တော်တစ်ချက်ကြည့်မယ် orientation မှားနေတယ်လို့ကျွန်တော်ပြောနေတယ်အဲ့တော့ orientation ကဘာကြောင့်မှားနေပြော particle ပဲကျွန်တော်ထားလိုက်မယ်ပုံမှန် default ဆိုရင် horizontal ဖြစ်နေလို့မှားတယ်ပြောတာဖြစ်နေမယ် orientation orientation ကို particle ထားပြီး control s save လိုက်အဲ့တော့ကျွန်တော်ဘာလုပ်ခဲ့ရလဲ xml file ဖြစ်တဲ့ fragment တစ်ခုတိဆောက်တယ်ပြီးရင် java object ပြောင်းတယ် inflate float ကိုအစင်တက်လုပ်တယ် inflate လုပ်မဲ့ method အဲ class က main class ဖြစ်တဲ့ကြောင့် main တော့ xml fragment နောက်ထပ်တစ်ခုတိဆောက်တယ် id ပြောင်းတယ်ကျွန်တော်အစ်တက်တိဆောက်ခဲ့တဲ့ fragment 2ကိုညွှန်တယ်ဒါပါပဲ
အဲ့တော့ VPN တစ်ချက်လုပ်လို့ရပြီ VPN တစ်ချက်လာလို့မယ် Android Virtual Device မှာ RAM တို့ချိုးသွားလိုက်မယ်ပြီးရင် Emulator မှာမိတ်ဆွေတို့တစ်ချက်ပြလိုက်မယ်ကြာခုဒီမှာ fragment number 2နဲ့ fragment number 1တို့မိတ်ဆွေတို့တွေ့ရလို့ဒါတော့ဘာမှလုပ်လို့ရအောင်မဟုတ်သေးဘူးလုပ်လို့ရချင်းလဲလွယ်လွယ်လေးပါကျွန်တော်တို့က fragment တွေဒီလေးရောက်လာမှတော့ fragment တွေက ID တွေကိုဖမ်းလို့ရတယ်အဲ့တော့ဆက်ကျွန်တော်တို့မှလာကြည့်လို့ရတယ် pattern တခုတည်ဆောင်မယ်ကျွန်တော် BUT2M pattern BTN 1ရယ် BTN 2ရယ်ဒါ fragment တစ်ခုမှာပါတဲ့ pattern လေးနော် PI VD private အဲ့တော့ fragment 1နဲ့ fragment 2ကိုမိတ်ဆွေတို့ကျွန်တော်တစ်ချက်ပြရမယ် fragment 2မှာ pattern တစ်ခုပါတယ် fragment 1မှာလည်း pattern တစ်ခုပါတယ်အဲ့ pattern ID fragment 1က BTN 1 fragment 2က BTN 2ကျွန်တော်တို့လမ်းခေါ်လာတာပြီးတော့ကျွန်တော် import လုပ်ပေးတဲ့အကောအဲ့လိုပဲ text view တွေပါတယ် PIVD private text view ကို DV1 နဲ့ DV2 ဆိုပြီးကျွန်တော်ခေါ်ထားလိုက်မယ်အဲ့ text view တွေပါတယ်ဆိုတော့ text view တွေလည်း import လုပ်ပေးလိုက်မယ်ပြီးတော့အဲ့ text view တွေကို setup တစ်ချက်လာလုပ်လိုက်မယ်အမ်လိုလိုကူကူပဲကျွန်တော်လုပ်လိုက်မယ်ခက်ခက်ခီခီဘာမှမလုပ်ဘူး button 1 is equal to button တစ်ခုပြအကြောင်းပြောတို့ကျွန်တော်က file by id id နဲ့ရှာမယ် button နဲ့ casting လုပ်မယ် button တစ်ခုပြအကြောင်းပြောတာမဟုတ်တော့ button နဲ့ casting လုပ်တာအဲ့တော့ ID တော့ btn1 ကိုကျွန်တော်တစ်ချက်ညွှန်းမိတာပြီးရင်ကျွန်တော်အဲ့ဒါကိုပဲ copy ကူးချမယ်အာ button 2တိစောက်ဖို့တော့လေနော် button 2ရဲ့ pattern view တစ်ခုပြတဲ့အကြောင်းကျွန်တော် button 2ကိုတစ်ချက် copy ကူးယူဒီမှာ button 2လို့ထားဒီမှာလည်း button 2လို့ထားပြီးတော့ text view တိစောက်ရမယ် dv1 is equal to text view နဲ့ casting လို့ထား find by id rid.tv1 ဆိုပြီးတစ်ချက်ညွှန်းထားလိုက်အဲ text view 2အတွက်လည်းဘာမှမထူခြားဘူးဖြစ်တဲ့ကြောင့်ဒီတိုင်းပဲဆက်လုပ်တာလာပြီးတော့ text view 2 dv2 ဆိုပြီးတော့ဒီမှာယူဝေးလိုက် dv2 ဒီဆုံးပါလို့မလဲ button 1နဲ့ button 2ကို click နဲ့အလုပ်လုပ်ခိုင်းမယ် btn 1.set on click link ဆိုတာ this လို့ပဲချက်ပေးထားမယ်ပြီးတော့ btn 2.set on click link ဆိုတာ this လို့ပဲချက်ပေးထားမယ်ပြီးကြောင့် implement လုပ်ရမယ် and implement လုပ်ရမယ်တစ်ချက် implement နဲ့ and implement method တွေလာထည့်ပေးလိုက် there we go အဲ့တော့ implement and implement method တွေရပြီဆိုရင်ကျွန်တော်ဘာလုပ်မလဲ pattern တစ်ခုတိစောက် btn x equal to pattern နဲ့ casting လို့ဘာလို့ pattern နဲ့ casting မှာဆို view ပြီးရင်ကျွန်တော်က toast message တစ်ခုပေါ်ပြ toast on main task scan application contacts align one okay ပြီးရင်ကျွန်တော်ဒီထဲမှာကျတော့ဘာလုပ်ရုံနဲ့မလဲ btn btn.get.txt ဆိုပြီးတော့ to string ပြောင်းချင်လဲပြောင်းလို့ရတယ် to string ပြီးမှကျွန်တော်ကဂျူလိုရှင်ကို TOST toast.lan show ပဲထားလိုက်မယ်ပြီးမှ dot ဆိုပြီးတော့ show ထားလိုက်မယ်ကဲအဲ့တော့ button dot text to string ဆိုတော့ button တစ်ခုက text တွေကိုကျွန်တော်တစ်ချက်သွားကြည့်မယ် f1 ကကြတော့ button က button 1လို့ပြီးလိုက်မယ်ကျွန်တော်အဲ့မှာ button ရဲ့ text ကိုယူရင် button တွေကိုပြချာနာမှာနံပါတ်2 pattern ကန်ချင်လဲကန်လိုက်ပြ PDD PDDING pattern ဆိုပြီးတော့20 dp လောက်ကန်ပြီးလိုက်ဒါဆိုရင် button 4ရဲ့လေးလိုင်းကန်သွားလိုက်မယ်အဲ့လိုပဲ fragment 1မှာလဲကျွန်တော် fragment 2မှာလည်းကျွန်တော်တို့က pattern တွေနည်းနည်းတော့ကန်လိုက်မယ် pattern ကို PADDING pattern ကို20 dp လောက်ကန်လိုက်မယ်ပြီးရင် text ကိုတော့ pattern 2လို့ပေးလိုက်မယ် save လိုက်မယ်ကဲအဲ့တော့ဘာမှမထူးဘူးလို့မိတ်ဆွေတို့ကျွန်တော်ပြောင်းလိုက်တာကတိတ်ခက်ခက်ငယ်ငယ်တွေမဟုတ်ဘူးအဲကြောင့်မတိတ်မပြောပြတော့ဘူး yes လို့ပဲတစ်ချက်နှိပ်ထားမယ်ပြီးရင်ကျွန်တော်ကပြန်ရတော့တစ်ချက်လုပ်လိုက်မယ်ဒါနဲ့မိတ်ဆွေတို့တွေ့ခဲ့ဦးတဲ့ဟာတွေဒါ fragment တွေ communicate လုပ်တဲ့ဟာအဲ့မဲ့အဲ့လိုပုံစံတော့အမြဲတမ်းလုပ်မှာမဟုတ်ဘူးကျွန်တော်ခဏကြာရင်ပြပေးမယ်ဒါကအတွယ်လုပ်တဲ့ system ပဲကျွန်တော် simple လေးစတော့ရနော်အဲ့တော့ button 1ကို click နဲ့အောက်မှာ button 1လို့ပြတယ်အဲ့လိုပဲ button 2ကို click နဲ့ button 2လို့ပြတယ်ခဏလေးဖုံးလာလို့အော်အဲ့လိုခဏလေးအချက်ကိုဒီမှာဖုံးဆက်နေဟိုအသံတွင်းနေလို့နော်ရပြီ button 1ကိုနှိပ် button 1လာမယ် button 2ကိုနှိပ် button 2လာမယ်ဒါဆိုအဲ့တော့ကျွန်တော်ကဘာလုပ်ချင်နေလဲမိတ်ဆွေတို့ button 1ကိုနှိပ် button 2ရဲ့ text ကိုပြောင်းချင်လားဒါဆိုလည်းလွယ်လွယ်လေးပဲနှိပ်တဲ့ button ကိုကျွန်တော်စစ်ဆေးလိုက်အောင်လေမို့အဲ့တော့ k နှိပ်တဲ့ button ကိုစစ်ဆေးလိုက်အောင်ဆိုတော့အလွယ်ပဲကျွန်တော်တို့လုပ်လိုက်မယ်ခက်ခက်ခဲခဲလုပ်မနေဘူး if if pdm.getText.toString .cond and contact equal ဆိုပြီးတော့စာသားကိုဆက်လိုက်မယ်တော့ button 1ဖြစ်နေခဲ့လားလို့ဆက်မယ် button 1ဖြစ်နေရင်ဟဲ့ဒီလောက်လုံးမယ်ens ရဲ့ so switch statement နဲ့ဆင်တယ်လို့လည်းလေးတော့ id နဲ့ဆင်တယ် as if ဆိုပြီးတော့ as နောက်မှာဒီကောင်ဖြတ်ပြီးတော့ဒီက if ကိုလာကူးပေးလိုက်ကျွန်တော်တအားလို့ရအောင်ရှောက်လုံးတာနော်မိတ်ဆွေတို့ဒီကိုစိတ်မပြတ်နဲ့ကိုပေါ့ကူလုံးမိတ်ဆွေတို့ကငုံငါ2လို့လာထားလိုက်မယ်အဲ့တော့ button 1နဲ့ button 2နာမည်မှန်လားလို့ကျွန်တော်တစ်ချက်တော့ကြည့်မယ် fragment 2မှာ
button 2 လို့ပေးထားတယ် space bar တစ်ချက်ချပြီးမှန်ပါတယ် fragment 1 မှာရောကျွန်တော်တို့က space bar တစ်ချက်ချပြီးတော့ button 1 လို့ပေးထားတယ်ဒါဥသို့ get error အဲ့နိုင်မယ်ဆိုရင်ကျွန်တော်တို့ ဘာလုပ်မှာလဲ ဆိုတော့ကျွန်တော်တို့က dv button 1 ကိုနှိပ်ရင် dv2.acdset.txt ကို တခုခုပါဗျာနော် usisk clip me plug cund counter plus tmb style အဲ့ counter fire ရမယ်လေ button 1 ကို click တစ်ချက်နှိပ်တိုင်းမှာကျွန်တော်တို့က cund ရ counter ကို plus plus လုပ်ပေးမယ်အဲ့ counter fire ရမယ်လေ counter variable တခုကို private pivd private in cund ရ counter x equal to 0 ဆိုပြီးစတင်တိစောက်ပေးရလာအဲ့တော့ button 1 ကို click တစ်ချက်နှိပ်တိုင်း counter ကို tick ပေါင်း ထည့်မယ်အဲ့ tick ပေါင်း ထည့်တဲ့အချိန်ကြီးတော့ကိုပေါ်ပြလိုက်မယ် text view 2 မှာနော်အဲ့လို text button 2 ကို click နှိပ်ကြတော့ကျွန်တော်က tv1.tv1.set.txt ဆိုပြီးတော့ use csc clip button 2 ကို တင်ရ button 2 ကို နှိပ်တယ်ပြီးတော့ cund decode plex tims time ကိုပေးထားမယ် error button 2 ကိုနှိပ်ရင် button 2 ကိုနှိပ်ကြောင်းပြောလို့ you click button 1 လို့ပြောမယ် butt butt button 1 error decode ကလည်းမရှိသေးဘူးကျွန်တော်တို့တိစောက်ပေးရမယ် error ပါတိစောက်ပေးလိုက်အောင်နေမယ်လေ private counter ရဲ့နောက်မှာ comma ခံပြီး cund count x equal to 0 လို့ပေးလိုက် error ဒီမှာ plus plus လို့တလို့ပဲ button 2 ကို click နှိပ်တဲ့အခါကျရင်လည်းကျွန်တော်က cund count ကို plus plus sign နဲ့တက်စီပေါင်းထည့်ပေးလိုက် CEO ချက်လို့ဒါကတော့ magnesium လိုလိုလေးဖြစ်တဲ့ကြောင့်ဒါပြောမနေတော့ဘူးအဲ့ဒါတော့မပေါ့တော့တိတ်မမိုက်ဘူးโอเคမချက်လာကြည့်ကြည့်ကျောင်းဝင်ကို button 1 ကို click နေရင် button 2 မှာ you click button 1 one time နဲ့နှစ်ချက်နဲ့နှစ်နှစ်တိုင်း၃ချက်နဲ့၃ 3 တိုင်း၄ချက်နဲ့၅ချက်နဲ့အောက်မှာဒီမှာပြောင်းအောင်လားကြည့်လိုက်နော်ဒီစာသားလေးပြောင်းအောင်နော်ဒီမှာစာသားလေးပြောင်း button 2 click နေ button 1 ရဲ့စာသားအပေါ်မှာလာပြောင်းတယ်သူ့အနေနဲ့ you click button 2 12 time 30 time 40 time 80 time စသဖြင့် fragment ကပြောင်းနေတာကိုမေးဆွေးတွေ့ရလိမ့်မယ်ကျေးဇူးများတင်ပါတယ် goddominia.com wifi ဖတ်ကြည့်လာပါ